Maaf ya. Buddha Pritta Apwe Asi Di Thang Jin Pwe Ziya Jin A Chang A Yin Kaba Loka Ji Di Mnying Nain Mase Nain Do Lun Ju Da Kai Mu Mya Ne Yen Sai Ni Ya Di Lun Ju Da Kai Mu Mya Di Lu Da Do Duin Yoga Da Khu Ta Pwe Phi Pwa Kai Yau Ni Pi Ya Zwo Mu Ma Di Se Pwe Ji Mya A Thi Pong San Myo Zong Phi Po Luin Ni Di Lu a chin jin le lun ju ta kai ni ta kai tu mi ta su a chin jin lu miu a chin jin nang gan a chin jin le lun ju ta kai ni ja di lun ju ta kai mu ni kin do lu da hu yue ma tui nai aung pin ku set pyan nan ni di yin lun ju ta kai mu mya di lu tamai sat tin di ma ya ni a thi ma yat ma na phit pwa ni kai di hu tamai mat tan mya a ya ti ya di chau khit ka Chow lan ne miya phin, lun ju ta kai khai cha ya ma. Yanni khai duin ga, tanna miya, amyao miya, dho miya, dharo miya phin, lun ju ta kai ti athi, suwa bhin thang la ja di. Yaku akha duin, lu dhan bao miya zwa gu, ti ji pya si zi nai di. Niyukliya lan ne ji miya gu, pan sai ni bhi phit to jao. Lu dha miu nui dha ma ka, ta shi tem me a lo pa awin. Kabaji to Kulongo ba, Pesi Pimmi, Lunju da Kangu, Jongong Jongya Nambi, Imia, a Peswan a Jima Ladi, Lunju da Kangu Miago, Ning Daya, a drip, Kaba Gonzo Miani, Vina Shimiadi, Nilande Miago, Shapwe di Twingeja Dole, Nidu Mia, Titi Jaja, Mapoto Nambiji, Nangan Yi Gonzo Doga, Nangan Yi Nilam Yapin Lagong, Bada Yi Gonzo Miaga. Bada yi ni la miya pin la gao. Nying ta ni cha di. Ni du bin a thau to le. Lun ju ta kai mu miya gu. Ma nying ta na yung miya maka. Tu du ko da yin lun ju ta kai mu miya. A tuin miyo pa toa di go da. Tui miya ni ge ya di. Sin zi lu a chin jin. Lun ju ta kai mu miya. Nying yi ya se toa zi mi ni la gu. Buddha Pwe Du Khan Lu Dha Ta U Ga Sanit Da Cha Pho Tho Nyon Pya Ghe Bhu Ba Di Lu Nghe Do Nip Pao Na Thao Ngaya Jo Ka La Ga Pho Tho Nghe Di Yen Nyon Pya Jye Di Sa Be Ma Thong Ka Jye Ne Jye Chun Jye Bhaen Chun Bhaen Te U San Bhaen O Chou Ye I Phi Ne Chim Nya Jao Pya Na Mu Ma Shi Ghe Bhe Te Myo Pya Kwe Toa Ghe Ya Di Te Myo Pya Kwe Toa Pya Tei miu piao kwe toa ghe ya di. Ye ne ka la. Pouda ba da ami khan. Pwe si miya i. Pra na yi manche miya pshito. Nang po wa kong kong pshye ne. Nang po wa. Nang po wa kong kong pshye ne. Nang po wa pa ma ma pshye gu ji le yin. Lu lu chen. Lung ju tai kai mu nying tai yi hu do. Mu la yi manche ne. Lung wa cha na toa bhi pshichang. Alwe da gu ti miya nai ba di. Buddha di nangbawane sato ayyumyogo longwa tamye khedu da pshiti. Buddha i hoja jay mandamya di lulu jin lunju tai kai mu pshiya pshichau ni nyeya nyengjau ma da pa acha ma shi ba ji. Buddha lunpi nao machami bhin lulu jin lunju tai kai mu hu do sinye do ka go nyeya nyengjau lo saong du da utayao miya ma shi do ba. Buddha yi po to nyon pya jay di le dwi lo ka rin ma shi ro be chok so ni ghe di ma. Buddha lun di nitya khan rin pya di. Tho do nip paong thong chi yu chok so ni ghe do. Buddha nyon pya jay lu lu jin lun ju tai kai mu pya ya pya chao ni nyan ya nyan chao ngu yaku a chen rin. Yan le po to nang ghe li bhi. Yin po to che di lun ju tai kai mu miyan ni pi ni ni ro kapha ji atwe. A yi da ji lu an ni do a te ke zi chi li ya lu da amya si do a liyan amya yao shi na ya atwe. Buddha Pritta hu do a pwe a si go pwe zi la ya be di. A pwe a si wim ya kao zi. Buddha Paya Pyo Gedo Lu Lu Jin Lun Ju Mu Pshya Pshya Chong Apin Lu Lun Ju Mu Nyen Ya Ne Nyen Chong Po Pya Ho Pya Jeku Ti Mi Bi Du Miya Ne Ti Mi Ya Jo Za Ne Du Miya Pshya Buddha Pritta Apwe Asi Go Pwe Zi Ya Mi Apwe Asi Yi Lo Nga Kao Zin
လွန်ကျူးတိုက်ခိုက်မှုနှင့်ဆက်လျင်းသောအကြံဉာဏ်များကုညီမြဝေခြင်းကိုဖွဲ့စည်းဝင်အချင်းချင်းကြားဆောင်ရွက်ရေးသည့်အဖွဲ့စည်း၏ပဓာနလုပ်ငန်းဖြစ်သည်။နောက်ကောင်းစဉ်တစ်ခုဗုဒ္ဓပရိသတ်အချင်းချင်းကုညီကြရမည့်အချက်များပထမဦးဆုံးသူတို့နှစ်ယောက်လွန်ကျူးပြီဟုသိရလျင်လွန်ကျူးမှုကိုသုံးသပ်ရပါမည်။ဘယ်သူကစတင်လွန်ကျူးသလဲ၊ဘာနဲ့လွန်ကျူးသလဲ၊အပြောနဲ့လွန်ကျူးသလား၊အပြုနဲ့လွန်ကျူးသလား၊မျက်နှာအနေအထားကိုလက်ဟန်ပန်နဲ့လွန်ကျူးသလား၊စတင်လွန်ကျူးချက်ကိုဘာနဲ့ခြေပလွန်ကျူးသလဲ၊စတင်လွန်ကျူးသူရဲ့ခြေပလွန်ကျူးသူရှိလာရင်တယောက်နဲ့တယောက်မကြေနိုင်မအေးနိုင်ဆင်းရဲဒုက္ခဖြစ်ပါသည်။သူတို့မသိမ့်မြတ်နိုင်တော့ပါသူဆိုလျင်ငိမ့်ချမ်းရာစီရောက်အောင်ဘာနဲ့သွားမလဲကြာကြာသွားလေထိုလန်းဤပန်းတိုင်ကဆင်းရဲမှုဖြစ်မည်ဗုဒ္ဓပရိသတ်ကစလွန်ကျူးသူရဲ့အမှားကိုဘယ်လိုမှားနေသလဲဆိုတာရှင်းပြအကြံဉာဏ်ပေးရမည်ဘာကြောင့်စလွန်ကျူးသလဲလွန်ကျူးစရာအဖြစ်ကလွန်ကျူးခံရသူကိုဘယ်လိုသိလို့လဲထိုတို့သိခြင်းကဘယ်လောက်မှန်တယ်လဲဘယ်လောက်တိမ်တယ်လဲနဲ့တယ်လဲမခံနိုင်သောကြောင့်လွန်ကျူးသည်ဆိုလျင်မခံနိုင်အောင်လွှဲမြင်ပြပေးဖို့လုပ်ရပါမည်။အော်ခံနိုင်အောင်လွှဲမြင်ပြပေးဖို့လုပ်ရပါမည်။မပြနိုင်ဘူးဆိုလျင်လွန်ကျူးခံရသူကပြန်လွန်ကျူးတာကိုမပြုတ်အောင်အချက်လက်ကိုပြပေးရပါမည်။လွန်ကျူးသူကလည်းမလွန်ကျူးနိုင်အောင်တုံ့ပြန်လွန်ကျူးသူကလည်းမလွန်ကျူးနိုင်အောင်အချက်လက်ကိုကိုသိတဲ့လောက်အကြံဉာဏ်နဲ့ဆွေးနွေးပေးရပါမည်။ဆွေးနွေးညှိနှိုင်းတားမရလျင်လွန်ကျူးသူလည်းမငြိမ်းချမ်းလွန်ကျူးတုံ့ပြန်သူလည်းမငြိမ်းချမ်းလွန်ကျူးကြရတာထက်ဆိုးဝါးသောအရာများဖြစ်ပွားလာမည်ကိုပြရပါမည်။လွန်ကျူးမှုသည်လူဖာတာရော့နေသွားသောအရာမဟုတ်ပါအကြံပေးပရိသတ်ကတယောက်မကအများအပြားဖြစ်လာလျင်လွန်ကျူးမှုမဖြစ်အောင်အတိတစ်ခုပေါ်လာပြီးလွန်ကျူးမှုကိုနှစ်ယောက်သဘောတူဖယ်ရှားကြပါလိမ့်မည်လွန်ကျူးမှုကိုဖယ်ရှားသည့်ဤဖြင့်သာသူတို့ဤမငြိမ်းချမ်းမှုကိုပျောက်အောင်လုပ်နိုင်ပါသည်လွန်ကျူးမှုကိုမဖယ်ရှားနိုင်လျင်ဖွဲ့မရခွဲမရသောကြောင့်အတူနေတော်လဲနဂိုပေါင်းသိမ်းမှုစီကိုရောက်အောင်ပြန်မသွားနိုင်တော့ပဲစိန်ကားသည်ထက်စိန်ကားသွားပါမည်နှစ်ယောက်ကြားတွင်အချစ်ယော့ကစိတ်ပြက်လက်ပြက်ပေါင်းသိမ်းမှုမျိုးသာဖြစ်မည်ထိုပေါင်းသိမ်းမှုမျိုးကလွန်ကျူးမှုကိုထပ်ဖြစ်စေလိမ့်မည်ဗုဒ္ဓပရိသတ်ကထိုတို့မဖြစ်အောင်ကုညီရန်ဖွဲ့စည်းထားသည့်အပေါင်းအသင်းအဖွဲ့အစည်းဖြစ်ပါသည်ဗုဒ္ဓပရိသတ်ဝင်အပေါင်းသိမ်းတို့ဤဝိုင်းဝန်းကူညီအသိပေးချက်အရာစတဲ့လွန်ကျူးသူနှင့်ခြေပလွန်ကျူးသူတို့ဤနှစ်ယောက်လုံးကသိမြင်သွားကြပြီဆိုလျှင်လွန်ကျူးမှုကိုဝန်ခံပြီးပယ်ဖျက်ကြပါလိမ့်မည်လွန်ကျူးမှုကိုသိမြင်ဖြင့်ပယ်ဖျက်နိုင်ခြင်းသည်နဂိုအတိထက်ပုံမူရင့်ကျက်သောအတိရရှိလာစေပါသည်ထို့ကြောင့်နဂိုပေါင်းသိမ်းသည့်ထက်ပုံမူရင့်ကျက်သောပေါင်းသိမ်းမှုကိုရရှိစေပါမည်စိတ်မပါလက်မပါပေါင်းသိမ်းရသည့်မျိုးမဟုတ်ဖဲစိတ်ရောကိုယ်ပါပေါင်းသိမ်းရခြင်းမျိုးဖြစ်လာပါမည်မတတ်တာဖြင့်ပေါင်းသိမ်းရခြင်းမျိုးမဟုတ်ဖဲအသိပညာရှိရှိပေါင်းသိမ်းရခြင်းဖြစ်လာပါမည်ဆင်းရဲငြိမ်းရာနှင့်ပေါင်းသိမ်းခြင်းမျိုးဖြစ်လာပါမည်ငင်းချမ်းသောပေါင်းသိမ်းခြင်းဖြစ်လာအောင်အကြံဉာဏ်ပေးသောဗုဒ္ဓပရိသတ်ကိုလည်းသူတို့သည်ငင်းချမ်းစွာပြန်လည်ပေါင်းသိမ်းသွားကြပြီဖြစ်ကြောင်းအသိပေးပါလိမ့်မည်ယင်းမှာဗုဒ္ဓပရိသတ်ဝင်များအတွေ့ဝမ်းသာချီးမွမ်းစရာဖြစ်သည်ငင်းချမ်းသောပေါင်းသိမ်းခြင်းကိုဖော်ဆောင်နိုင်ခြင်းသည်ဂုဏ်ယူစရာဖြစ်သောကြောင့်အစာအတောက်အသုံးဆောင်များဖြင့်ဂုဏ်ပြုကြောင်းပြသရပေမည်ဤသည်မှာဗုဒ္ဓပရိသတ်အဖွဲ့အစည်းကိုပူဇော်ခြင်းပင်ဖြစ်သည်လွန်ကျူးမှုကိုဖယ်ရှားနိုင်အောင်အတိအမြင်မှန်ပေး၍ကူညီခြင်းလွန်ကျူးမှုကိုဖယ်ရှားနိုင်အောင်အတိအမြင်မှန်ရရန်အားထုတ်ခြင်းလွန်ကျူးမှုကိုအတိအမြင်မှန်ဖြင့်ဖယ်ရှားခြင်းဖြင့်ငြိမ်းချမ်းရာကိုရရှိခြင်းစသည်တို့မှာဗုဒ္ဓပရိသတ်အဖွဲ့အစည်းအတွက်ဝမ်းမြောက်ဝမ်းသာဂုဏ်ယူစရာဖြစ်ပါသည်ယင်းကဲ့သို့လွန်ကျူးမှုငြိမ်းရာကိုရခြင်းသည်လွန်ကျူးမှုဖြစ်ရာဖြစ်ကြောင်းနှင့်ငြိမ်းရာငြိမ်းချောင်းကိုဖော်ထုတ်လမ်းညွှန်ပေးခဲ့သောဗုဒ္ဓဖရာကို၎င်းယင်းဖော်ထုတ်လမ်းညွှန်ချက်အတိုင်းကျင့်သုံးနေကြသောဗုဒ္ဓပရိသတ်အတွက်၎င်းအတိုင်းအဆမရှိအကျိုးဖြစ်စေသည့်ပူဇော်မှုပင်ဖြစ်ပါသည်။နောက်ခေါင်းစဉ်
ဗုဒ္ဓပရိသတ်များရဲ့ကူညီချက်လွန်ကျူးမှုများဖြစ်ရခြင်း၏အကြောင်းကိုသိမြင်အောင်လှုပ်ပေးခြင်းသည်ပရိသတ်၏ကူညီချက်ဖြစ်သည်ပရိသတ်၏ဆိုတာဗုဒ္ဓပရိသတ်လို့မပါဘူးနော်ခင်ဗျအဲထည့်ရအောင်မလားမသိအဲ့ဒါကိုပြန်ပြန်လိုက်မယ်ဗုဒ္ဓပရိသတ်ဝင်များဤကူညီချက်လို့ရေးမယ်လွန်ကျူးမှုများဖြစ်ရခြင်းဤအကြောင်းကိုသိမြင်အောင်လှုပ်ဆောင်လှုပ်ပေးခြင်းသည်ဗုဒ္ဓပရိသတ်ဝင်များဤကူညီချက်ဖြစ်သည်သူတို့လွန်ကျူးခြင်းမှာသူတို့ဤမာနကြောင့်ဖြစ်ပါသည်ယင်းကိုသိမြင်အောင်ကူညီခြင်းသည်သူတို့မာနကိုပြက်အောင်လှုပ်ပေးခြင်းပင်ဖြစ်သည်မာနသည်လူတိုင်းတွင်ဖြစ်နေသည်ကိုကိုနှင့်ကိုလှုပ်ဆောင်ထားသည့်အရာကိုသိထားတာမှန်မြကိုကိုဘဲဟုထင်နေသည်တယောက်နှင့်တယောက်ပေါင်းသင်းနေခြင်းမှာသူတို့ကိုကသိမ့်ပိုက်ပြီးသူတို့ကိုသူကိုကိုကသိမ့်ပိုက်ပြီးကိုကလည်းသူ့အသိန်းကိုအသိန်းပိုက်ခံအသိန်းပိုက်ခံလှုပ်ချင်းဖြစ်သည်ထို့သို့ဖြစ်၍ကိုဟာကိုပိုင်သလားကိုလှုပ်တာဟာကိုလားထို့သို့ထင်နေသည်တကယ်တော့လူတကယ်တော့လူဟာအချင်းချင်းပေါင်းသင်းနေရင်ထို့သို့ဖြစ်ပါမည်လားလူကျူးချင်းသည်ထိုအထင်မှားမြန်းနှင့်ပင်လွန်ကျူးနေကြခြင်းဖြစ်သည်ထို့သို့မလွန်ကျူးအောင်ဆိုပြီးကိုဘာသာကိုတယောက်တည်းနေနိုင်မည်လားစကားပြောလျင်ကိုတယောက်တည်းပြောနိုင်မည်လားတစုံတစ်ခုပြုလုပ်လျင်ထို့လျင်လဲထို့အတူပင်တစုံတစ်ခုတွေ့မြင်လျင်လဲကိုတယောက်တည်းတွေ့မြင်နေ၍ရမည်လားဤသို့ဤသည်တို့မှာလူချင်းဆက်ဆံရေးကနေလွန်ကျူးမှုနှင့်မလွန်ကျူးမှုများဖြစ်စရာတွေပင်ဗုဒ္ဓပရိသတ်ဝင်အပေါင်းအသင်းများကအကြံဉာဏ်ပေးကြသည့်အခါလွန်ကျူးသူ၏လောဘဒေါသမာနဒိဋ္ဌိတွင်ရှင်းတွားအောင်ပြောပြပေးရပါမည်ထို့သို့ပြောတတ်အောင်ဗုဒ္ဓကဖော်ထုတ်ပေးခဲ့သည်ထို့ကြောင့်သူတို့ငြိမ်းချမ်းအောင်လှုပ်ပေးခြင်းသည်အမြင့်မြတ်ဆုံးလှုပ်ပေးခြင်းပင်ဖြစ်သည်ထို့ကြောင့်ဤငြိမ်းချမ်းမှုကိုဂုဏ်ပြုပူဇော်ရခြင်းပင်ဖြစ်သည်နောက်ကောင်းစဉ်တစ်ခုဗုဒ္ဓပရိသတ်အဖွဲဤဂုံပြုပူဇော်နိုင်စရာပစ္စည်းဖြစ်ရန်ဘာလို့မြည်လဲဂုံပြုပူဇော်စရာများသည့်အကြောင်းအမျိုးမျိုးရှိနိုင်သည်ကိုအလုံးလုံးထားကိုနေထိုင်ကိုအလုံးလုံးတာကိုနေထိုင်တာကိုပြောဆိုတာမဟုတ်တာနဲ့ဟုတ်တာအစစဖြစ်သည်စီးပွားရေးလုပ်ရင်လည်းဖြစ်သည်ပညာရေးလုပ်ရင်လည်းဖြစ်သည်နိုင်ငံရေးလုပ်ရင်လည်းဖြစ်သည်လူမှုရေးလည်းဖြစ်သည်ဘာမှမလုပ်ဘဲနေရင်လည်းနေလည်းဖြစ်သည်အဲ့ဒီတော့အဲ့ဒါတွေပျောက်အောင်လှုပ်လို့ပြောင်းသွားကြသူတွေကိုဂုံပြုပူဇော်မာတွေကများလာတာပဲအဲ့ဒီများတာတွေနဲ့ဂုံပြုပူဇော်တာဟာတလောကလုံးရဲ့အကျိုးကိုဆောင်ရွက်သူဖြစ်တော့တာပဲအဲ့ဒါကိုသူကခွင်းနဲ့ရေးထားတာပုံရှုပ်နေတဲ့အပိုင်းနဲ့အဲ့ဒီအပိုင်းလေးကိုသူကအဲ့ဒါတွေပြောက်အောင်လုံလို့ပြောက်သွားကြသူတွေကိုဂုံပြုပူဇော်ရမှာတွေကများလာတာပဲအဲ့ဒီများတာတွေနဲ့ဂုံပြုပူဇော်တာဟာတလောကလုံးရဲ့အကျိုးကိုဆောင်ရွက်သူဖြစ်တော့တာပဲအထက်ကသကလုံးကိုပြောတာနေမှာဂုံစုပူဇော်စရာများအကြောင်းမျိုးမျိုးရှိနိုင်သည်ကိုအလုံးလုံးတာကိုနေထိုင်တာကိုပြောဆိုတာမဟုတ်တာနဲ့ဟုတ်တာအစစဖြစ်သည်စီးပွားရေးလုပ်ရင်လည်းဖြစ်သည်ပညာရေးလုပ်ရင်လည်းဖြစ်သည်နိုင်ငံရေးလုပ်ရင်လည်းဖြစ်သည်လူမှုရေးလည်းဖြစ်သည်ဘာမှမလုပ်ဖဲနေရင်လည်းဖြစ်သည်အဲ့ဒီကွန်ပျူတာစရာတွေဟာအဲ့ဒါတွေနဲ့လို့ပြောတာကို तू နားမလည်လို့နေမှာဘူးအလုံးလုံးချင်းသည်ကိုနှင့်ကိုမိသားစုအတွက်ဖဲဖြစ်နေသည်လူသည်လောကအကျိုးဆောင်ရွက်သူဖြစ်ရမည်ကိုမသိကြသူတယောက်အလုံးလုံးနေခြင်းသည်သူနှင့်သူမိသားစုသုံးဖို့အတွက်တက်တက်ပင်လှုပ်ခြင်းမဟုတ်ဘဲလောကအတွက်ပါထဲ့စဉ်းစားရပါမည်မစဉ်းစားခြင်းမှာလောကကိုမသိသောကြောင့်ဖြစ်သည်လောကကိုသိသူသည်လောကကိုစောင့်ရှောက်ပါလိမ့်မည်စောင့်ရှောက်သူအနေနဲ့လက်ချီစောင့်ရှောက်၍မရပါလှုပ်အားနှင့်စောင့်ရှောက်ရပါမည်ကိုလှုပ်အားသည်ကိုနှင့်ကိုမိသားစုစားဝတ်နေရေးနှင့်တခြားကိစ္စကြီးငယ်များအတွေ့သုံးစရာမျှမကပဲလောကအတွေ့သုံးချနိုင်အောင်လုပ်ရပါမည်ထို့ကြောင့်ကိုလှုပ်အားကိုကိုသုံးဖို့ဆိုသည့်ထက်ပိုအောင်လုပ်နိုင်လျင်ယင်းအပိုကိုလောကအတွေ့အဲစုဆောင်းထားရမည်ထို့စုဆောင်းထားမှုဖြင့်လောကကိုဂုံပြုပူဇော်ရပါမည်ကိုအပိုလှုပ်အားကိုပရိသတ်အလုံးနဲ့စုပေးထားရမည်မပိုလျင်တော့စုဆောင်းနိုင်မည်မဟုတ်
ကိုမမပိုယုံမြမကလိုနေတော့လိုနေသေးပါမူဗုဒ္ဓပရိသတ်ဝင်များဗုဒ္ဓပရိသတ်တွင်စုထားသည့်လောက်အားတဲကအကူအညီတောင်းပြီးလောက်ခွင့်ရှိပါမည်ဗုဒ္ဓပရိသတ်ကထိုစိတ်ဓာတ်လည်းရှိပြီးလောက်အားပူအောင်လည်းလုံနိုင်ကြမည်ဆိုပါကပူတလောက်ကိုကိုယ်အိတ်ထဲထည့်ထားခြင်းမဟုတ်တော့ပဲဗုဒ္ဓပရိသတ်ထံပေးလူထားပါလိမ့်မည်ကိုအိတ်ထဲထည့်ထားလျင်ကိုလှုပ်အားသည်ကိုသုံးခြင်းရာသုံးပြစ်သည့်အတွက်ကြံတော့မည်မဟုတ်သောကြောင့်လောကကိုဂုံပြုစရာလည်းမရှိဘဲဖြစ်နေလိမ့်မည်ထို့သို့မဖြစ်အောင်အသိရှိရှိနှင့်ကိုလှုပ်အားအဖို့ကိုကိုအိတ်ထဲမှစုမထားဘဲဗုဒ္ဓပရိသတ်ထံအပ်ထားလျင်လောကကိုဂုံပြုစရာရှိလာမည်ပိုနေသည့်အရာကိုကိုသုံးခြင်းရာသုံးဖို့ထက်လောကအတွက်သုံးဖို့ဆိုသည့်အထိလောကအတွက်သုံးဖို့ဆိုသည့်အသိရှိအောင်ကြိုးစားကြရမည်။ဤသို့ဖြင့်ဗုဒ္ဓပရိသတ်သည်လောကကိုဆောင်းလျှောက်နိုင်အောင်လုပ်ကြရပါမည်။ဗုဒ္ဓပရိသတ်ဖြစ်အောင်ဗုဒ္ဓဖော်ထုတ်တင်ပြခဲ့သောလွန်ကျူးမှုဖြစ်ရာဖြစ်ကြောင်းနှင့်ငြိမ်းရငြိမ်းချမ်းကိုသိမြင်အားထုတ်နေကြသူတို့သည်တယောက်တည်းကွဲပြားမနေဘဲစုစည်းပြီးဗုဒ္ဓပရိသတ်ဝင်အဖွဲ့အဖြစ်နေထိုင်ဖို့လုပ်ကြရပါမည်။နောက်ကောင်းစဉ်တစ်ခုစာမျက်နှာခွန်ရောက်ပြီဗုဒ္ဓပရိသတ်ဝင်များဤအယီအချင်းရှင်းမျိုးတဲ့ပထမအယီအချင်းလူလူချင်းလွန်ကျူးမှုဖြစ်ရာဖြစ်ကြောင်းနှင့်ငြိမ်းရငြိမ်းချောင်းကိုလူတို့မဟုတ်လူစိတ်ပိုင်းဟုသိထားရာမှလူလည်းမဟုတ်လူစိတ်ပိုင်းလည်းမဟုတ်ဖဲလူနှင့်လူစိတ်ပိုင်းပေါ်မှာဖြစ်တည်လာသောအရာဟုမည်နှင့်မည်ပေါ်မှာရှိသောမှုပမာပြက်ပြက်သားသားသိမြင်ခြင်းသည်ဗုဒ္ဓပရိသတ်ဝင်ဤပထမအရာချင်းဖြစ်သည်ယင်းသစ္စာအတိသည်ကိုဖာရာတိတော်အတိမဟုတ်ပေဗုဒ္ဓဖော်ထုတ်ညွှန်ပြခဲ့သည့်အတိဖြစ်သည်ဗုဒ္ဓဖရာဤယင်းအတိပေးချက်အတန်ကိုကြားနာရသည့်အခါအတန်တက်တက်မြတ်မဟုတ်ဖဲနားလေသိမြင်မှုအစင်အထိရရှိသွားသည်ဖြင့်လူလူချင်းလွန်ကျူးမှုကြီးကြီးမားမားတို့ကိုလှုပ်ရန်စိတ်ကုန်သွားသူဖြစ်လာသည်ယင်းမှာဗုဒ္ဓပရိသတ်ဝင်ဤပထမအယီအချင်းဖြစ်သည်နှင့်ဒုတိယအယီအချင်းပထမအယီချင်းအယီချင်းဤအတိများသည်တိစရာအစိတ်ပိုင်းအဖြစ်ကြံရှိနေပြီးတိနေစေသူမှရှိသောအတိမဟုတ်ဘဲတိနေစေအတိဤအစိတ်ပိုင်းအစအနာများတည်ရှိနေသူဖြစ်၍လွန်ကျူးစရာများကိုတွေ့မြင်သေးကမူလွန်ကျူးမှုစိတ်လက်ငြိမ်းသွားသူဖြစ်လာသည်ယင်းမှာဗုဒ္ဓပရိသတ်ဝင်ဤဒုတိယအယီချင်းဖြစ်သည်၃တတိယအယီအချင်းလူအချင်းချင်းလွန်ကျူးကြရာမှာလွန်ကျူးကအမျိုးမျိုးရှိကြပြီးဒီလိုရှိကြခြင်းမှာလွန်ကျူးသူထံတွင်ရှိနေသောလွန်ကျူးစဉ်ကလွန်ကျူးချက်အစိတ်ပိုင်းများအမျိုးမျိုးရှိနေသောကြောင့်သာဖြစ်သည်အလိုအစိတ်အပိုင်းအမျက်အစိတ်အပိုင်းအမိုက်အစိတ်အပိုင်းအမှန်မမြင်တဲ့အစိတ်အပိုင်းကိုမဟုတ်သောကိုလွန်ကျူးမှုကိုကိုထင်ထားသောမန်အစိတ်အပိုင်းအစရှိသည့်များတဲကတမျိုးမျိုးဖြင့်လွန်ကျူးစရာအာယုံကိုသိသည့်ဖြစ်၍တိတိစိတ်နွမ်းစိတ်ညစ်များကလွန်ကျူးစရာကိုသိမြင်ပြီးလွန်ကျူးချက်များဟု၍အမျိုးမျိုးရှိသည်ပထမလွန်ကျူးချက်လမ်းကြောင်းကိုရှေ့ဆက်မသွားဘဲပြောင်းပြန်ပြန်သွားပြီးတတိယလွန်ကျူးချက်ကိုမလွန်ကျူးနိုင်သူဖြစ်သည်ထို့ကြောင့်တတိယလွန်ကျူးမှုဖြစ်ခြင်းဤအစိတ်ပိုင်းဝိဘက်ကိုလည်းသိစေသူဖြစ်သည်တတိယအစိတ်အပိုင်းအတိစိတ်ကဖြစ်စေတဲ့တတိယလွန်ကျူးစရာအာယုံကိုလည်းလွန်ကျူးစရာဟုမမြင်နိုင်မတွေးနိုင်သောသူဖြစ်သည်ယင်းမှာဗုဒ္ဓပရိသတ်ဤတတိယအယီချင်းဖြစ်သည်လေးစတုထအယီအချင်းဒုတိယအယီချင်းနှင့်အလားတူတတိယအယီချင်းဤအတိများသည်တိစရာအစိတ်ပိုင်းအဖြစ်ဖြစ်တည်ကြံခဲ့ပြီးတိနေစေသူမှရှိသောအတိမဟုတ်ဘဲတိနေစေအတိရဲ့အစိတ်ပိုင်းအစအနာများတည်ရှိနေသူဖြစ်၍လွန်ကျူးစရာများကိုတွေ့မြင်စေကမူလွန်ကျူးမှုငြိမ်းသွားသူဖြစ်သည်ယင်းမှာဗုဒ္ဓပရိသတ်ဝင်ဤစတုထမြောက်အယီချင်းဖြစ်သည်ငါပင်စမအယီအချင်းလူအချင်းချင်းလွန်ကျူးကြရာတွင်လွန်ကျူးသောလမ်းကိုလျှောက်သောကြောင့်ဒုက္ခပန်းတိုင်ရောက်ကြောင်းကိုသိကြပြီးလွန်ကျူးစရာအာယုံကိုလွန်ကျူးစရာအဖြစ်သိတရားမရှိသောအတိလမ်းကြောင်းကိုပြန်လျှောက်ပြီးယင်းလမ်းကဥတည်သောမလွန်ကျူးမှုပန်းတိုင်ကိုရောက်သူဖြစ်သည်ထိုလမ်းကြောင်းက
လွတ်မြောက်ပေမဲ့သူလျှောက်တဲ့လမ်းကြောင်းကလူနဲ့ကင်းကွာစေပြီးအလိုအမျက်မဖြစ်ပဲဘာအပြုအပြင်မှလည်းမဖြစ်စေပဲကို့ပတ်ဝန်းကျင်မှာရှိနေတဲ့လူသူနဲ့ကင်းကွာတဲ့ပန်းတိုင်ကိုရောက်စေသူဖြစ်သည်ထိုပန်းတိုင်ကိုရောက်စေတဲ့လမ်းနဲ့ပြောင်းပြန်လျှောက်သူဖြစ်၍ထိုအသိမြင်များငြိမ့်ပြီးသူဖြစ်သည်ယင်းသည်ဗုဒ္ဓပရိသတ်ဝင်၏ပစပင်စမအယိချင်းဖြစ်သည်6သတ္ထအယိအချင်းပင်စမအယိချင်းဤအတိများသည်တိစရာအစိတ်အပိုင်းအဖြစ်ကြံရှိနေပြီးတိနေစေသူမှာရှိသောအတိမဟုတ်ဘဲတိနေစေအတိဤအစိတ်အပိုင်းအစနာများတိရှိနေသူဖြစ်သောကြောင့်လွန်ကျူးစရာများကိုတွေ့မြင်ပေတွေ့မြင်စေကမူလွန်ကျူးခြင်းစိတ်မထတော်ယုံမကလွန်ကျူးမှုလေငိမ့်သူဖြစ်သည်ယင်းမှာဗုဒ္ဓပရိသတ်ဝင်သတ္ထမမြောက်အယိချင်းဖြစ်သည်ခုနှစ်တတ္တမအကြီးအချင်းလူအချင်းချင်းလွန်ကျူးကြရာတွင်လွန်ကျူးကြသည့်လမ်းကိုလျှောက်သွားလို့ဒုက္ခပန်းတန်ရောက်ကြောင်းလမ်းတွေကိုသိကြပြီးလွန်ကျူးစရာအာယုံကိုလွန်ကျူးစရာအာယုံအဖြစ်မရှိတဲ့အသည့်လမ်းကြောင်းကိုပြန်လျှောက်ပြီးယင်းလမ်းကဥတည်သောမလွန်ကျူးမှုပန်းတန်ကိုရောက်စေသည့်လမ်းကြောင်းကလူလမ်းကြောင်းကလွတ်မြောက်ပေမဲ့သူလျှောက်သောလမ်းကြောင်းကလူနှင့်ကင်းကွာစေပြီးလူမရှိသောဒီလူမရှိတော့ဒီအတိလေးသာရှိတဲ့ပန်းတိုင်ရောက်တာကထိုဒုက္ခပန်းတိုင်ဒီဒုက္ခပန်းတိုင်မှာတိတိအတွက်ယင်းလမ်းကြောင်းကိုပြောင်းပြန်လျှောက်သူဖြစ်သည်ဒီလမ်းကြောင်းရောက်သည့်အခါဒီလမ်းကြောင်းအပေါ်စိတ်ဝင်စားသတိထားထားကြွနေတာတွေကိုလွန်မြောက်သည့်ဝင်စားမှုများဝင်စားပွားများမှုတွေဖြစ်စေပြီးလွန်ကျူးမှုဖြစ်ရာဖြစ်ကြောင်းနှင့်ငြိမ်းရငြိမ်းချမ်းများသည့်လူမဟုတ်ဖဲလူရှိလို့လူကဖြစ်သည်လည်းမဟုတ်လူမရှိလို့လွန်ကျူးမှုငြိမ်းတာလည်းမဟုတ်လွန်ကျူးမှုကံဖြစ်ရာဖြစ်ကြောင်းနှင့်ငြိမ်းရငြိမ်းချမ်းသည်လူနှင့်လူအစိတ်ပိုင်းတစ်ခုမှမဟုတ်လူမှာလူအချင်းချင်းလွန်ကျူးမှုကံဖြစ်ခြင်းသည်လူနှင့်လူအစိတ်ပိုင်းမှဖြစ်သည့်ယောဂနှင့်ထပ်တူပင်ယောဂဗယသည်လူနှင့်လူအစိတ်အပိုင်းမဟုတ်လူနှင့်လူအစိတ်ပိုင်းပေါ်မှာဖြစ်တည်နေသောဧည့်သည်အာဂန္တုဖြစ်တဲ့ကဲ့သို့ဖြစ်တည်ဟု၍အတွေ့အမြင်ဖြစ်သူဖြစ်သည်သူသည်လူလူချင်းလွန်ကျူးကံကိုယ်သာရှုမြင်၍လူအစိတ်ပိုင်းနှင့်လူမရှိရာကိုမသုံးသပ်ပေထိုအတွေ့အမြင်သည်ဗုဒ္ဓပရိသတ်ဝင်ဤတတ္တမမြောက်ဤချင်းဖြစ်သည်ရှိအထမအကြီးအချင်းတတ္တမအကြီးချင်းဤအတိများသည်တိစီယာအစိတ်ပိုင်းအဖြစ်ဖြစ်တည်ကြံခဲ့ပြီးတိနေစေသူမှာရှိသောအတိမဟုတ်ဘဲတိနေစေအတိဤအစိတ်အပိုင်းအစနာများတိရှိနေသူဖြစ်သောကြောင့်လွန်ကျူးစရာများကိုတွေ့မြင်တော်လဲလွန်ကျူးခြင်းစိတ်မထတော်ယုံမျှမကလွန်ကျူးမှုငြိမ့်ပြီးသူဖြစ်သည်ဒီအကြီးချင်းသည်ဗုဒ္ဓပရိသတ်အဖွဲ့ဝင်များမှရှိသောအထမမြောက်အကြီးချင်းဖြစ်သည်ဤအမြင်သည်လူကိုလည်းမကြည့်လူအစိတ်ပိုင်းကိုလည်းမကြည့်လူမရှိရာကိုလည်းမကြည့်လူလွန်ကျူးမှုငြိမ်းရာရောက်စေတော့လွန်ကျူးမှုဖြစ်တဲ့လမ်းမလျှောက်လာပြီးသူမှလွန်မြောက်သူဖြစ်သည်ဗုဒ္ဓပရိသတ်ဝင်များ၏အယိချင်းရှိခုအကြောင်းတင်ပြချက်သည်ရှင်းရှင်းလင်းလင်းသိမြင်ရန်မလွယ်သလိုဖြစ်နေပါလိမ့်မည်ထို့ကြောင့်ယင်းအယိချင်းရှိခုအကြောင်းကိုထပ်မံတင်ပြပါမည်ဒုတိယမြောက်တင်ပြခြင်းလို့တပြည့်ရေးပေးလိုက်တဲ့ဟာသူမပါလာတော့ဘူးဖြုတ်ထားခဲ့တာ။တိပထမအရင်ချင်းနေလွန်ကျူးမှုဖြစ်ရာဖြစ်ကြောင်းနဲ့ငင်းရငင်းကြောင်းသိပေးချက်ကိုနားလည်သဘောပေါက်ခြင်းဖြစ်သည်။လွန်ကျူးမှုနှင့်လွန်ကျူးကြောင်းတို့သည်လေလွန်ကျူးမှုငင်းရနှင့်လွန်ကျူးမှုငင်းကြောင်းတို့သည်၎င်းလွန်ကျူးမှုနှင့်လွန်ကျူးကြောင်းတို့သည်၎င်းလွန်ကျူးမှုငြိမ်းရာနဲ့လွန်ကျူးမှုငြိမ်းချမ်းတို့သည်၎င်းလူအစိတ်ပိုင်းမဟုတ်ဟုသိမြင်သည်လူနှင့်လူအစိတ်ပိုင်းမဟုတ်ဟုသိမြင်သည်နှစ်ဒုတိယအယိချင်းသည်ပထမအယိချင်းရှိသူကပယ်ပြီးသည်များကိုဆက်မဖြစ်စေဘဲနေမှုဖြစ်သည်သုံးတတိယအယိချင်းသည်တခြားလူအမြင်မကျေနပ်ချက်ကိုလွန်ကျူးမှုမဖြစ်ရာလမ်းလျှောက်သူဖြစ်သည်လေစရုထအီချင်းနေတတ္တရအီချင်းရှိသူလျှောက်၍ရောက်သောလူလွန်ကျူးမှုလွတ်မြောက်ရာကိုရောက်နေခြင်းဖြစ်သည်ငါပင်စမအီချင်းနေလူအတွင်းအမြင်မပြောင်းနိုင်တော်လဲဒီလူပေါ်မှာအကြိုက်အမုန်းလင်ကျူးစရာမရှိဘူးဆိုတဲ့လမ်းကိုလျှောက်ပြီးအဲ့ဓာတွေကလွတ်မြောက်ရာကိုလွန်ကျူးမှုငြိမ်းရာသို့ရောက်သည့်အမြင်ဖြစ်သည်6
ဆတမအီချင်းသည်ပင်စမအီချင်းရှိသူကပေပြည်သည်များကိုဆက်မဖြစ်စေဘဲငြိမ်းရာရောက်နေခြင်းဖြစ်သည်။ ခွန်တတ္တမအီချင်းသည်လူနှင့်လူစိတ်ပိုင်းမရှိရာကိုလူကျူးမှုလမ်းလျှောက်ပြီးလူကျူးရာမှလွတ်မြောက်အောင်ဤလမ်းကိုပြောင်းပြန်လျှောက်၍လူနှင့်လူစိတ်ပိုင်းဘာမှမရှိရာကိုလူကျူးမှုငြိမ်းရာအဖြစ်ရောက်အောင်ပြောင်းပြန်လျှောက်သူဤချင်းဖြစ်သည်။ရှေ့အထမအီချင်းသည်တတ္တမအီချင်းရှိသူရဲ့လူမှုကံငြိမ်းရာကိုရောက်နေခြင်းဖြစ်သည်။ဘုဒ္ဓပရိသတ်ဝင်ဖြစ်၏အီချင်းရှင်မျိုးသည် ဗုဒ္ဓအမှန်တရားနှင့်ကင်းကွာသူအဖို့နားလည်ရခက်သဖြင့်ထပ်မံတင်ပြခဲ့ပါဦးမည်။ဗုဒ္ဓပရိသတ်ဝင်အရေးအချင်းရှိခုအကြောင်းနဲ့အခုမှတတရားတင်ပြချက်တဲ့။၁လူချင်းဆက်ဆံရာ၌လူနဲ့လူမရှိရာကိုဆက်ဆံသည့်အတိအမြင်လမ်းမှမိစ္ဆာလမ်းကိုပြောင်းပြန်လျှောက်ရကောင်းမှတိမြင်ခြင်းသည်ပထမအရေးချင်းဖြစ်ပါသည်။၂ပထမအရေးချင်းနှင့်မသွေးဖယ်ဘဲနေခြင်းသည်ဒုတိယအရေးချင်းဖြစ်ပါသည်။ သောသူတစ်ပါးဤလွန်ကျူးမှုကိုခံရသည့်အခါလွန်ကျူးမှုကိုမမြင်ဘဲလူကိုမြင်ပြီးတုံ့ပြန်လွန်ကျူးသည့်မိစ္ဆာမက်ကလမ်းမှအစာယင်းနှင့်ပြောင်းပြန်တမ္မာမက်ကလမ်းမှန်ကိုပြောင်းလဲလျှောက်လန်းခြင်းသည်တတ္တယအရေးချင်းဖြစ်ပါသည်။၄စရုထအရေးချင်းမှာတတ္တယအရေးချင်းနှင့်မသွေးဖယ်ဘဲနေသူဖြစ်သည်။ ငါပင်စမအီချင်းမှာလူချင်းဆက်ဆံရာ၌လူကျူးခံရမှုကင်းအောင်လူအမြင်မရှိရာနဲ့နေထိုင်နေသည့်မိစ္ဆာမက်လမ်းမှန်ကိုတမ္မာမက်လမ်းမှန်ဖြင့်ပြောင်းပြန်လျှောက်ခြင်းဖြစ်သည်။၆စတ္ထအီချင်းမှာပင်စမအီချင်းနှင့်မသွေးဖယ်ဘဲအမှုအမြင်ဖြင့်မြင်နေခြင်းဖြစ်သည်။ခொနည်းတတ္တမအီချင်းမှာလူချင်းဆက်ဆံရာ၌လူကိုမဆက်ဆံမိအောင် လူမရှိရာမိစ္ဆာမက်ကလမ်းမှာကိုလမ်းမှန်မှန်သိပြီးတမ္မာမက်ကလမ်းမှန်ဖြင့်ပြောင်းပြန်ပြန်သွားခြင်းဖြစ်သည်။ရှေ့သတ္တမအရေးချင်းမှာတတ္တမအရေးချင်းနှင့်မသွေးဖယ်ဘဲအမှုအမြင်ဖြင့်မြင်နေခြင်းဖြစ်သည်။နောက်တစ်ခုဗုဒ္ဓပရိသတ်ဝင်ဤအရေးအချင်းရှိခုအကြောင်းစတုထတင်ပြကြတဲ့။၁အမြင်မှာအမြင်အတွေးမှာဟူသည့်စိတ်ပြည့်စိတ်ဆိုးများကင်းရှင်းသည့် ကင်းရှင်းသည့်ပထမအရေးချင်းဖြစ်သည်။၂အမြင်တွေးမှားများကင်းလွတ်သည့်အမြင်တွေးမှန်ရှိခြင်းသည်ဒုတိယအရေးချင်းဖြစ်သည်။၃မိမိအပေါ်လွန်ကျူးခြင်းစိတ်များမရှိနိုင်အောင်သူတစ်ပါးကိုလွမ်းမိုးထားနိုင်ဖို့လှုပ်ချင်သောစိတ်ပြည့်စိတ်ဆိုးများမဖြစ်ခြင်းသည်တတိယအရေးချင်းဖြစ်သည်။၄တတိယအရေးချင်းရှိသူထံတွင်မဖြစ်ပွားသော ဘာဝလမောထားနိုင်အောင်လှုပ်ချင်သောစိတ်ပြည့်စိတ်ဆိုးကိုကင်းရှင်းပြီးခြင်းသည်သရုတ်ထအရေးချင်းဖြစ်သည်။၅ပုဂ္ဂိုလ်တတ္တဝါမရှိရာကိုကြည်နေခြင်းသောအာယုန်နှင့်သာနေလိုမှုဟုသောစိတ်ဆိုးစိတ်ပြည့်မဖြစ်ခြင်းသည်ပင်စမအရေးချင်းဖြစ်သည်။၆ပင်စမအရေးချင်းရှိသူမှာမဖြစ်သောပုဂ္ဂိုလ်တတ္တဝါမရှိရာကိုကြည်ခြင်းနေသောအာယုန်နှင့်နေလိုမှုကင်းပြီးသူ ကင်းပြီးခြင်းသည်သတ္ထအရေးအချင်းဖြစ်သည်။ခွန်လူဘာမှမရှိရာကိုကြည်နေခြင်းသောအာယုန်နှင့်သာနေလိုမှုဟုသောစိတ်ဆိုးစိတ်ပြည့်မဖြစ်ခြင်းသည်တတ္တမအရေးချင်းဖြစ်သည်။ရှေ့တတ္တမအရေးချင်းရှိသူမှာမဖြစ်သောဘာမှမရှိရာကိုကြည်ခြင်းနေသောအာယုန်နှင့်သာနေလိုမှုကင်းပြီးခြင်းသည်သတ္ထမအထမအရေးချင်းဖြစ်သည်။နောက်ကောင်းစဉ်တစ်ခု ဗုဒ္ဓပရိသတ်ဝင်ဤအရေးချင်းရှိခုအကြောင်းပင်စမတင်ပြကြ။၁လူချင်းပေါင်းသင်းရာမှာလူအသိအမြင်နဲ့လူမရှိရာအသိအမြင်နဲ့ပေါင်းသင်းရာမဟုတ်ဘဲအမှုအမြင်နဲ့သာပေါင်းသင်းရာအဖြစ်သိသူဖြစ်သည်။၂တစ်ဖက်သူနိဏမဲ့ပေါင်းသင်းစရာကိုရှောင်ရှားနေသူဖြစ်သည်။၃ပေါင်းသင်းခံသူဤကိုယ့်အပေါ်နိဏမခံရအောင် ပေါင်းသင်းခံသူကိုတိမ့်ပိုက်တော်အမှုပြုလုပ်ခြင်းမှလွတ်မြောက်သူဖြစ်သည်။၄ထိုလွတ်မြောက်မှုနှင့်နေသူဖြစ်သည်။၅မြင်ရကြားရတွေ့ရသည်များတွေကိုကိုယ်အတွက်အသုံးကျမကျဖြစ်မလာအောင်နေထိုင်မှုကိုဖယ်ရှားသူဖြစ်သည်။၆အဲ့ဒီဖယ်ရှားပြီးခြင်းနှင့်နေသူဖြစ်သည်။ခွန်မြင်သမျှကြားသမျှတွေ့သမျှသိသမျှအာယုံများကိုအရှိအာယုံမဟုတ်သည့်အာယုံများအသည့်ကိုဖယ်ရှားပြီးသူဖြစ်သည်။ ရှေ့အမှုအရှိအာယုန်နှင့်နေသူဖြစ်သည်ဗုဒ္ဓပရိသတ်ဝင်များ၏တာဝန်များစာမျက်နှာ24ဗုဒ္ဓပရိသတ်ဝင်များသည်ဗုဒ္ဓအတိ
အတွင်းစုဝေးနေသူများအဖြစ်သစ်တော်အတွင်းမှသစ်ပင်များစုဝေးနေရ၌သစ်ပင်အချင်းချင်းအပြိုအလဲမရှိအောင်အချင်းချင်းကာကွယ်ပေးနေကြသကဲ့သို့ကိုကြောင့်သူမပြိုလဲအောင်သူကြောင့်လည်းကိုမပြိုလဲအောင်ကာကွယ်ပေးရသည့်တာဝန်ရှိသည်တိဗုဒ္ဓပရိသတ်ဝင်များသည်လူအချင်းချင်းမတတ်ဖြတ်ခြင်းနှင့်သူတစ်ပါးပစ္စည်းကိုမပေးဘဲမရယူခြင်းဝါမခိုးခြင်း၃သူများယူထားပြီးသောသားမယားကိုမဖျက်ဆီးခြင်း၄ကိုကိုကိုသူများမသိအောင်လိန်ခြင်း၅အချစ်နဲ့မလုတ်တင်တာကိုမလုတ်ခြင်း၆အမုန်းနဲ့မလုတ်တင်တာကိုမလုတ်ခြင်း၇အကြောက်နဲ့မလုတ်တင်တာကိုမလုတ်ခြင်းဟုတ်ပုံ၈နိုင်ထုတ်၆နိုင်ထုတ်ပြီနမျက်နာပဲကြံတော့တာဆုံးဖတ်လိုက်ရမယ်ပြန်စလို့ရတယ်ဘုံဘုံရဲ့ငါအချစ်နဲ့မလုတ်တင်တာကိုမလုတ်ချင်း၆အမုန်းနဲ့မလုတ်တင်တာကိုမလုတ်ချင်း၇အကြောက်နဲ့မလုတ်တင်တာကိုမလုတ်ချင်း၈မတိဘဲနဲ့မလုတ်တင်တာကိုမလုတ်ချင်း၉မူးယစ်တောက်စားလွန်ကျူးမှုကိုမလုတ်ချင်း၁၀အလောင်းအစားကစားမှုမကျူးချင်း၁၁အပြိုအပါလိုက်စားမှုမလုတ်ချင်း၁၂ကိုချစ်သည့်အပေါင်းအသင်းနောက်လိုက်သည့်အလုပ်ကိုမလုတ်ချင်း၁၃သွားစရာမဟုတ်သည့်ကိုမသွားလာခြင်း၁၄ဘာမှမလုပ်ဖဲအပြင်းကြီးမနေခြင်းဗုဒ္ဓပရိသတ်ဝင်များ၏ဝတ္တရားများဗုဒ္ဓပရိသတ်အဖွဲ့ဝင်များသည်ဗုဒ္ဓအတိနှင့်ပရိသတ်ဝင်အဖွဲ့ဝင်များအချင်းချင်းကိုအကူအညီပေးနေသူများဖြစ်သည့်အားလျော်စွာအောက်ပါဝတ္တရားများရှိနေသည်၁ဗုဒ္ဓပရိသတ်အဖွဲ့ဝင်များကိုဆက်သွယ်ရမည့်အချက်လက်များမိမိထံရှိနေအောင်လုပ်ထားရမည်နေ့မိမိကိုဆက်သွယ်နိုင်မည့်အချက်လက်များဗုဒ္ဓပရိသတ်ဝင်အလုံးထံရှိနေအောင်ပေးထားရမည်။၃မိမိ၌ဖြစ်နေသောပြဿနာများဗုဒ္ဓပရိသတ်ဝင်အလုံးထံအသိပေးရမည်။၄ဗုဒ္ဓပရိသတ်ဝင်အလုံးထံရှိနေသောပြဿနာများမိမိထံပေးပို့ခြင်းကိုလက်ခံရမည်။ငါဗုဒ္ဓပရိသတ်ဝင်များကမိမိ၏ပြဿနာနှင့်ဆက်၍ဝေဖန်ကြံပေးသည်ကိုလက်ခံရမည်။၆ဗုဒ္ဓပရိသတ်ဝင်များထံတွင်ဖြစ်ပွားနေသောပြဿနာများကိုဝေဖန်ကြံပေးရမည်။ခွန်မိမိလိုအပ်နေသောအကူအညီများကိုဗုဒ္ဓပရိသတ်ဝင်များကပေးခြင်းအားလက်ခံရမည်။၈ဗုဒ္ဓပရိသတ်ဝင်များလိုအပ်နေသောအကူအညီကိုမိမိပေးနိုင်သည်များပေးရမည်။ကိုယ်ဗုဒ္ဓပရိသတ်ဝင်များ၏လွတ်လပ်မှုကိုပြည့်ပြားစေမိလွန်ကျူးမှုကိုစောင့်စည်းရမည်။၁၀မိမိကိုလည်းဗုဒ္ဓပရိသတ်ဝင်များကလွန်ကျူးမခံရအောင်ဖြေရှင်းရမည်။၁၁မိမိစားဝတ်နေရေးကျန်းမာလှုပ်ဆောင်ရေးအတွက်ပြည့်စုံအောင်မိမိအလုပ်ကိုအပြည့်အဝလုပ်ကံရ၌လုပ်လို့မရဖြစ်နေလျင်လုပ်လို့ရအောင်ဗုဒ္ဓပရိသတ်ဝင်များ၏ဟူညီခြင်းကိုလက်ခံရမည်။၁၂ဗုဒ္ဓပရိသတ်ဝင်များစားဝတ်နေရေးကျန်းမာရေးကျမလှုပ်ဆောင်ရေးအတွက်ပြည်စုံအောင်အလုပ်ကိုအပြည့်အဝလုပ်ကံရ၌လှုပ်လို့မရဖြစ်နေရင်လှုပ်လို့ရအောင်မိမိကအကူအညီနိုင်သည်မှကူညီရမည်ဆက်သုံးဗုဒ္ဓပရိသတ်ဝင်များ၏လှုပ်အားမှန်သည်များသည်လှုပ်သူကိုယ်တိုင်ယက်တီနေနိုင်ရေးနှင့်လှုပ်သူကတာဝန်ယူခံထားရသူပါယက်တီနိုင်ရေးအတွက်သာအသုံးချသူဖြစ်ပြီးသူတို့အတွက်အပိုအလွန်အနည်းငယ်များအသုံးမပြုသူဖြစ်ရမည်၁၄ပူရှံနေသောဗုဒ္ဓပရိသတ်ဝင်များ၏လှုပ်အားဒနာများသည်ဗုဒ္ဓပရိသတ်ဝင်တို့အားအလုံးလုံးနိုင်ရန်စောင့်ရှောက်ဖို့အသုံးပြုခွင့်ပေးရမည်။ဒီပါဘီ။ဒါပဲဗျာ။ဘုံတော်ဘုံဟာ